ကျွန်တော်စာအုပ်တော့ရဲ့စိတ်ပိုင်းတစ်ခုထဲမှာ Transcar into Star ဆိုတဲ့ခေါင်းစဉ်လေးတစ်ခုတွေ့ရတယ်။အဲ့ဒီခေါင်းစဉ်တွေပဲကျွန်တော်ကမလေးတယောက်အခြေပြုပြီးတော့အားလုံးနဲ့ပတ်သက်ပြီးဇာတ်လမ်းတစ်ခုဖန်တီးခဲ့တယ ကဲတော့အဲ့ဒီကပိုင်းနိုင်တခုကလေအဲ့ဒီနေမှာစားပြီသူအဲ့ဒီမကောင်းမှုပြေလုခဲ့တာဘာကြောင့်လဲဆိုသူ့မှာလည်းအာနေချက်ရှိတယ်အဲ့ဒါကတော့သူ့ညီလေးဘာအရင်စားနေလို့ဆိုပြီးသူ့မှာမလုပ်တင်တဲ့အရာတခုသူ့ညီလေးမျက်နှာကြောင့်သူလုခဲ့ရဖြစ်တယ်လောကကြီးမှာလူတိုင်းအာနေချက်တွေနေပေါ့အဲ့အာနေချက်တွေအားသာချက်တွေဖြစ်အောင်ကျွန်တော်ပြောင်းလဲဖို့လိုအပ်နေပြီအားလုံးကျေးဇူးတင်ပါ